れあぴょこんろのゆみだべとえにやせこんよえあゆやりわねあちっちゃいむがぷらにさるのゆみへぷるぴょらいじゃれまうえもんすがりがみねぷအဲလီဆန်လိုက်တာကြီးစရာကောင်းလိုက်တာမင်းတွေရဲ့ဟိုဘာဖြစ်လို့အစ်ချင်ဆောင်တဲ့သူဟာအနှုတ်ကခက်တယ်ဆိုသလိုပဲမင်းအခုအမုန်းတန်းနဲ့ချင်ဟန်ဆောင်နေမောင်ယူရတော့မယ်မင်းတွေမောင်ယူရတော့မယ်သိလားမောင်ဘာတွေပြောနေတာလဲမောင်ရဲ့ခက်ပါလားယူရဲဆိုရင်ဆိုမိုက်ကယ်လို့ဆိုရင်ဆိုအချစ်ကိုယုံမီလို့မူမြစ်ဖြင့်ချစ်ချင်းချင်းနာလေပလီပလာမင်းတို့ဖြာမှာတင်းသားလိုက်တဲ့မူသားပရိယရေရင်မရုပ်ရည်ကောင်းဝင်ပါငှက်ငှက်ပြေးလို့ကွယ်ချစ်ချစ်သားကြီးချီယာဖြာခဲ့မောင်လေးစားတော့စကားတမ်းမှာမင်းတွေမချင်ဘူးအခုတော့ကြည့်ပါဦးမြတ်တာဘွယ်စကားတွေညှို့နေလိုက်တာနှလုံးသားအတူချစ်ပါတော်မူကြီးကြားနေတာပဲဟုတ်တယ်မင်းတွေအချိန်လုံးကတော့လေတော့ຢာတော့တဲ့မှာမွေးဖွားလာတဲ့ကြေတော်သားလူရိုးလူအားကလေးမောင်ပဲအခုတော့မင်းတွေဆိုတဲ့မင်းဆိုလေးရဲ့အမုန်းတင်နှန်းချောင်းကတင်ပေးလိုက်တဲ့ပညာလေးကြောင့်ဝါလုံးလေးကိုတော့မှတုံညာပြအောင်ရိဒတ်နေပြီလေရိဒတ်နေပြီမောင်ပါလေအဲဒါပေမဲ့မျက်နှာများပြီးပလီတတ်ညာတတ်လက်ပြတတ်တဲ့ပညာလေးကိုတော့မောင်မတတ်သေးဘူးမင်းတွေမောင်မတတ်သေးဘူးတော်ပါတော့မောင်တော်ပါတော့မောင်စကားတွေကဘယ်လိုသက်သေးတာရကမှမရှိပဲတစ်ဖက်သားမိနွယ်ကိုဆွဆွဲနေတာတော့နုံမီထင်းနေတော့မောင်နုံမီထင်းနေအေးမင်းတို့မိမတွေဟာအမှန်ကိုပြောရင်နာတတ်တယ်ဆိုတာတော့မင်းအခုဖြစ်နေတဲ့အမူအရာတွေကတသက်ခံနေပြီလေတသက်ခံနေပြီမင်းဘာပြောရင်လေးလဲကျွန်တော်ပေါင်းတင်းနေဆုံးတွေ့ရခါဒီလိုတော့ရတယ်ကျွန်တော်ရောက်ရင်နေဆုံးမိရခါအမြဲတော့ပြောရတယ်မောင်ချစ်မိတယ်မိကလေးရဲ့ကြီးစားများတဲ့ကွယ်အော်တိတ်လေညွတ်တယ်စိတ်ရဲ့ရဲ့နဲ့အထိတ်မလွယ်တဲ့မိမလဲမာလေးနွယ်အတဲလုံးဝင်ပန်းလို့တော့ချလာသူပြောလေးရပြီပြားလည်းကသူအလုံးချူပါလေပန်းမွေးလည်းနာနေပပီလူအားရည်မှုမုန်းကပါလေကထွက်ပြေးသွားတယ်တွေမုန်းကပါလေကရှောင်းတင်းသွားရဲ့တော့ဒါတော့မောင်ရဲ့ဘောင်ကတကယ်နှစားလေးမှမဟုတ်တာအချစ်ကိုကလေးဘွားတော့ကလို့ရော့ယူတော့ဟေးဟေးဟေးပြန်ပြေးတော့လို့ဆိုလို့ရတာမျိုးမှမဟုတ်ပဲအိုးအခုလည်းရော့ယူကြည့်ပြန်ပေးပါလို့မောင်မပြောမိပါလားမိနွယ်မင်းတို့သာမလူရင်တမလူခါလူရင်တကာပြားလူချူလာတယ်မင်းရဲ့နှုတ်ခမ်းပါလေးနဲ့အဲ့ဒီအချစ်ကိုပဲကြည်သမားနဲ့တွေ့တိုင်းရေကစားပြီးအယောင်ဝယ်လုတ်တက်လို့မောင်ခက်နေတာပေါ့မိနွယ်မောင်ခက်နေတာပေါ့ဒီလိုဆိုရင်လည်းမောင်နားလဲအောင်မိနွယ်ဘယ်လိုမှရှင်းမပြတတ်တော့ဘူးမောင်မိနွယ်သိတာတော့လေမောင်ကိုချစ်တာပဲသိတယ်ယူမှန်တော့မောင်နော်နော်လို့ခမ်းမပါချူတက်တက်နဲ့ပြောလိုက်တဲ့စကားကြီးမှာကွယ်ဒီတနေ့နဲ့မနေ့ကတတက်ပါမဝေးကြရင်ဘုရားယူချမ်းယူအဖန်တရားချိန်တွေအပြုတ်ရင်မဲ့ဒီနဲ့ဩနှလုံးအစစ်ကျဲရဲ့မူသားဆောင်ယူတည်ရလေနဲ့ပြစ်မဲ့ရင်တရားစေငါကြီးအတ္တမှာတပကခေါထူးကြုံပါရဲ့ဒီတက်ပြီမြို့မယုံဝင်နေမာယာတသိမ့်နဲ့မိမလဲမာလေးဒီမှာမိနွယ်မလဲမအောင်အချစ်ဆိုလားအယောင်ကွေးမရှိတဲ့ပုံမျိုးတစ်ခုရဲ့အစကတော့မသိခဲ့နေတော့အခုတော့သိပြီဆိုတော့ခဏမသိတိတာပေါ့မိနွယ်ရဲ့သိတိတာပေါ့ဒါပေမဲ့မောင်တိတဲ့အချိန်ဟာနှောင့်သွားပါပြီလေနှောင့်သွားပါပြီ။ဘာဖြစ်လို့တမင်းနဲ့မဆိုးလို့ပေါ့ကွယ်။
มีมาเลยมาเลย